Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Arahato Sammāsambuddhassa. Nandu dina nami alo mingla ba dini nthaun nasa de kudne chau la ba ne yende. Dulo aku dini sepo no mandiga tembi dwara swi me ka pisi. PC don't who was in the dance video link logia on Pindria Pindria Sana Mega Macon de a jugo, Melogian Dara, Luremba, Baba name Sampa. Peva da go, you de Bogo Biobio. Bello Lumio Pinny Pinny, Macon da Uro, Machida, Mammy. ကောင်းတာကိုကြောက်စင်တော့ကောင်းတာချိန်တာပေါ့ဒါပေမဲ့ကောင်းတာကိုရမှာတော့မဟုတ်ဘူးကောင်းတာကိုချိန်တဲ့ပုဂ္ဂိုလ်ကကောင်းတာကိုလုပ်နေရတယ်အဲ့လိုလုပ်တဲ့အခါမှာဦးဇင်းတော်ကထိမ့်သိမ့်နိုင်ဖို့လို့လိုတာပေါ့နော်အိန္ဒိယဆိုတာထိမ့်သိမ့်တာစောင့်စည်းတယ်ထိမ့်သိမ့်စောင့်စည်းဘောအချုပ်တဲ့ဆိုတဲ့စကားတော့နာပေါ့နော်ဘာဖြစ်လို့လူတွေလမ်းမှောက်ရောက်သွားတာလဲမထိမ့်သိမ့်နိုင်ဘူးပ
ရှင်မြတ်ဒါနနဲ့ဒီလားဆိုင်လို့လားဆိုင်တာပေါ့ဒါနကပေးတာကံတာလေပေးတာကံတာကိုအောင်ဆိုင်မှုအားနေရင်ဇာနာခေါ်တာပေါ့နော်အောင်ဆိုင်မှုအားနေရင်အဲ့ပုဂ္ဂိုလ်တရားလမ်းမှန်ရောက်ဖို့မလွယ်ဘူးအဲ့ဆိုတော့ဥစဉ်တော့အောင်ဆိုင်တဲ့ခံမှာပစ္စည်းကိုအောင်ဆိုင်နေဖို့ပြောတာမဟုတ်ဘူးကိုရဲ့ခန္ဓာမှာရှိနေတဲ့အာကုတ္တကိုအောင်ဆိုင်တယ်အဲ့ဒါဆိုရင်ဘာလို့မလဲခင်ပြရတယ်ဒီနေ့တော့အော်ငါဟာဒါနလုပ်တာမှန်တယ်ကောင်းတာလုပ်နေတာမကောင်းတဲ့စိတ်ပေါ်လို့မရဘူးမကောင်းတဲ့စိတ်ပေါ်မပေါ်ဆိုတာဘာနဲ့ပုံဖော်တယ်ဆိုရင်အပျော်အလုံးနဲ့ပေါ်မဟုတ်လေဒါပေမဲ့ဒါနလုပ်နေကြတာမှန်တယ်အောင်ဆက်တယ်ပေါ့နော်လမ်းမှားမှန်းပြီးမှားနေတယ်ဘယ်လိုအောင်မှားတယ်ပြောတာလဲပေါ့နော်ဘယ်လိုတွေ့ရသလဲဒါနလုပ်တဲ့ပုံပေါ်ရလေပွေးလမ်းသိမှန်သိကြိုက်တယ်အသံကိုသိကြိုက်တယ်စကားသိညာစကားများပြီဆိုတာနဲ့လမ်းမှန်လို့မထင်နဲ့အမ်မှားသွားပြီ။ဘာဖြစ်လို့မှားတာပြောတာလဲ။တိလမဲ့ခင်မှာပေါ့နော်။လမ်းမှန်ကိုသွားတဲ့ကောင်မှာတိလမဲ့ခင်ကသုံးကျင်နဲ့သွားတယ်။ပါဇက်ရယ်၊ကိုရယ်၊ဘဝရှင်တန်မှုရယ်။ဒါပေမဲ့ဆိုလို့ပါလေ။ဒါနလုပ်နေတာပဲ၊ကောင်းတာလုပ်နေတာပဲ၊ကောင်းတာအောင်ဆိုင်တာဖြစ်တဲ့တွေ့ငါတို့ကမကောင်းတဲ့ပုံကိုတရားဖြစ်စေအကြောင်းမရှိဘူးလို့သူတို့ပြောအောင်ပြောနေပြီ။ကောင်းတာဘယ်လိုလုပ်တယ်ပြောပြောနမ်းမှားသွားတတ်တယ်။စကားများကြတာလေ။ရှင်ပြရဲ့စကားမပြောဘဲနဲ့ဘယ်လိုလုပ်မှလဲ။မပြောနဲ့ပြောတာမဟုတ်ဘူးလေ။တိလကပြောပြောသင်ဒါကိုပဲပြော။ဘာဖြစ်လို့အောင်ဆိုင်တာဒါနမအောင်ဆိုင်တယ်ဆိုရင်ပြောသင်ဒါကိုပြောဖို့ဘာဖြစ်လို့ဒါနလုပ်တယ်ဆိုတဲ့စကားအောင်မှာပြောဝဲရွှင်ပွဲတွေပါလာတာလေ။သို့မဟုတ်လူမွေးဆန်ဆန်စကားတွေများကြတာပဲ။ဒါကြောင့်ဘလောက်ပဲကိုရဲ့စိတ်ကိုထိမ့်ပြီးတော့ဒါနလုပ်တယ်ပျော့ပျော့လုံးဝနဲ့လမ်းမှားတော့တယ်။တတိထဖို့ပြောတာနော်။အဲဆိုရင်ဥစဉ်တော့ဘာလုပ်ဖို့လိုလဲဆိုရင်ဒါနလုပ်ပြီဆိုရင်ဥစဉ်ပြောခဲ့ဖို့ပါလေ။ရှောင်ရန်ဆောင်ရန်သိရန်ရှောင်ဆောင်သိရှောင်စရာကဝိရတိ၃ပါးဝိရတိကိုရှောင်ခဏမဟုတ်ဘူးရှောင်လို့ဝိရတိဖြစ်လာတာတမ္မာဝါစာတမ္မာကမ္မန္တတမ္မာဇီဝဖြစ်စေရမယ်ရှောင်ရန်၃ပါးရှိတယ်ဆောင်ရန်ရှိသေးတယ်ဘလူကံပို့ကိုပဲတနာရမယ်ကျင်နာရမယ်ပြီးတော့ရားသွားရင်ကျင်နာမယ်ပြောတာတသက်မဟုတ်ဘူးအလူလာတဲ့ခါမှာနားမလဲတဲ့ပုဂ္ဂိုလ်တွေပြီးတော့အလိုက်ကန်းဆိုမသိတဲ့ပုဂ္ဂိုလ်တွေကိုကိုကနေပြီးတော့ကရုဏာအော်သူတို့ကမသိလို့ဒါကြီးကပြောတာပဲငါကုသလုပ်နေတာလေလူမွေးလို့တာမှမဟုတ်တာသူ့ကိုအလိုလိုက်မိတဲ့တွင်ငါကိုအပြစ်မြင်ရင်မြင်ပါစေတော့နောက်မှပြန်ဖြောင်းဖြောင်းမယ်ဘလို့စိတ်မြတ်ထားမလဲဆိုရင်ရစချူတတိရစချူတတိသူကအနာတမိနဲ့တငယ်ချင်းအနာတပိဟောနာရမေယျနေပြီးတော့လူမှုရေးအရာပေါ့နော်အနာရမေယျသူကသဝတိတာရစီတတိယမကရတိုင်းတာရစီကျူပြီးမှနေတယ်ရစီကျူမျိုးမှနေတယ်နာရမေယျနေတော့ရစီကျူလာတဲ့အချိန်တိုင်းမှာတယုဇနာလိုလောက်တဲ့အချိန်နေရာပေါ့နော်တယုဇနာဆိုရှင်းမိုင်ပေါ့ရှင်းမိုင်ရှင်းမိုင်လောက်ရောက်လာပြီဆိုရင်အဲ့မှာသွားကျူပြီးတာဒါလူမှုရေးဆန်တယ်ပေါ့ဒါပေမဲ့ဖျားဆိုတဲ့ပုံကိုလောကမှာပေါ်ပေါက်လာတဲ့အခါမှာနာကိနမတွေ့တာနော်အရင်တွေ့တာရဲ့စီတတိဘုရားကိုဆုံးဖြတ်မယ်ဘုရားဆုံးကမ်းမယ်ဆိုရင်ခိုင်းရတယ်လှုပ်ချင်တာဆုတ်လို့လို့မရဘူးအခုကကုသိုလ်ခံအောင်ပြောနေတာနော်အ ਨੇ ဆုံးလူပြစ်ဖို့ပြောနေတာနိဗ္ဗာန်ဆိုခဏထားလိုက်အောင်အ ਨੇ ဆုံးလူပြစ်ဖို့အဲဒါကြောင့်လှုပ်တံတိကျမှရတာမှန်ကန်တာလေတလွဲလှုပ်လို့မရဘူးတင်းတင်းနဲ့ဆိုရကြည့်လိုက်အာကိုကဒါနလုံးမဲ့ပုံကိုတရားဖြစ်တဲ့တွေ့စီဝံကြည့်ပေါ်ရမူကြီးဘာမှဂိူးဆိုင်ဆိုင်မလုပ်ဘူးဒါနထက်မှပဲထိုင်ရမယ်အဲဆိုမျက်စိနားနှာခေါင်းရှာဖို့ကိုဒါနအပြင်ကိုမထွက်ခိုင်းနဲ့ကျားစီတို့ချေအဲ့လိုလုပ်သွားတာအဲ့ဒါနဲ့ဘုရားဆုံးကတ်မယ်မနစ်ဖန်ကတ်မှာပေါ့ဒီနေ့ကတကယ်ချင်းလာတယ်ဘာမကြိုးဘူးနာသမီးနဲ့စဉ်းစားတယ်အော်ငါတကယ်ချင်းကကုတိလား၅လမကြိုးသေးဘူးအလုပ်ရှုံနေနဲ့တူတယ်အဲဆိုဒီဥစ္စာမှာရှင်းမှန်ဆိုတော့ခုနှစ်မိုင်ကြာလာကြိုးလိမ့်မယ်၆မိုင်ကြာလာကြိုးလာကြိုးလိမ့်မယ်၅မိုင်ကြာအဲ့လိုနဲ့ပဲအိမ်ရောက်သွားတာအိမ်နာရောက်ပြီးအိမ်ချမ်းဝင်ရောက်ပြီဆိုတော့ဩဘာပဲပြောပြောလှေကလေးမှလာကျူးလိုက်မှာပေါ့အဲ့လိုညှို့နေတာဒါလူမွေးဆန်တယ်ပေါ့နော်သူကတော့ရှင်းရှင်းပဲသူလုံးမဲ့လို့ပြီး
dana kaum dah pi dah tu. Lama lu meja aku. Lama lu meja tu. Kaum dah berangsa apa? Kaum dah angsa macam ni, tanya ni. Mesti nana kaum syakku tanya ni. Apa kau main macam? Macam, tanya ni. No, betul tu. He do ni. Kau main ada mana? Biar dia uli. Bi ke bi? Tahu. Nasib bi si bi ni, tak habis ni dok. Cobi ni. Aku tu tahu orang ye tanya ni sama. Tunggu, biar mido, coba. Sangat, sembi, nama lain le, alagabe. Nama lebi, macam ni le, alagabe. Lepas itu, tunggu cakap dengan biar biar bini dia. Esok yang kuat ni biar, jadi tu tip pemusnah pun, no. Tengah jin ni siwa pelam biar ni. Nada menteri soal, tengah jin lah hodie, siwa pelah hodie. Tahu ti masya Allah bisi, jadi mana layu de, betul subir hari, jadi tu tiap subir hari. Being, as you must shine a busy, out him about you. But the Swiss is not a Miss Obey. Who a young lad, but do. Twalam Ginamo. Lamma was shot at Bogodia. Hoji did Ginia, Margon and now, oh, I don't know, Hoji did Gima Solo. On Sakada. Nyaja, ma, not a Miss Yalada. Then again, Anna Lida. Then come down to Yadley. Go to Yadley. Kuah, bahan ini lode, kudo lode. Arah jauh, dugu, gimana ini bahagul, siapa datang mak lemakkan deh luha, mesti modal. Mesti so, mesti bawa, mesti. Mesti asyik dia pukul mak, mesti. Nalai biar eh, kono biar eh. Kenapa lu jalan bo? Anu, yang sejuta teh lode pungsan yo. Nalai bing, lu lemakkan deh senyo, kubu dia kubu ada. Nampak ni lekan ni, ha, mana lulu mesor, lulu sejalan apa ni? Lulu macam apa? Bi macam mesor, betul lulu lulu macam lulu le, payah wo lulu mah, ayuh payah sudah, atau wo, charge ni lo, kapal datang kira kah, super kira. Abu cakap, ha, nara macam chulai dah, kapal datang sampai ada ni naik jago, tengah ni tapi orang bawa, ni lulu macam mesor syara. Kau dah lalu deh, tu you mesti ada dua sumber. Sekau dah mesti sumber lah. Wahbi, tanya mu, bahasa iya bahasa Islam, lumbu iya lumbu Islam. Bahasa iya lumbu Islam lumbia. Ucapan orang yang mana, lu jangan pikir ni deh, asluri. Cincin dalam lumbu itu Islam, lu sima. Sekarang biola yang mana? Biola yang kau nama hobi, di mana? Lama lama solo. Lulen nenek mama tuan ni dek bokul dia. Ni benar lulu tuan tua lulu yang mana? Ni benar sura nasong. Asaga bila lansa lulen mama pi benar. Ni benar kore media kuriya lulu cima lebya. Macam mana boleh? Karena lulen mama gua sasha. Sasha kama suri sasha. Nah asa kore. Ucapan lu asa ni selesai dia na. Lu pi la na pi la abai jalan. Lu pi la na pi la abai jalan. Tapi lulen. Aku sambu ane dek kuku tenemu masih. Anak cahaya, aku ada lupa ni dali. Biro, adi leh si ni dali, adi bedu leh si dali. Air lomio naga ni lo, tuan bide pogo si ni dah dama, asaundi macam cendu la. Di lo ya saudara asaundi. Ni macam ni, pun tuan bide, tuan macam itu dali, itu orang bedu la. Saudara, dah ni orang macam ni lah di dalam ni. Kudo lo bismi, tu ye seko teh dale, lomu ye macam ko. Karena mah outside deh, leh mana besar. Now dia, macam ni deh, jodoh si deh, lu dia, ale cajah apa, mana lika apa. Panjulah si tu je, mema. Tu ye tinggal ni aku, tu ye outside aku, tu ye leh mana aku, ni mana kita buat apa, mana sama. Tahun tuan ni yang ni, cakap tak kaya la no, dia tuan mau buat mah biasa ya be. Tapi memang lode je, ya, kudo lode je. Tanya mu, you don't know where you are, what you are doing. Kemalai balon ni, tiga orang dulu ni dia. Ada malam, mama boh. Dulu kan ni, tu lo kete bawa mah. Kau tu niaran malam bawa lo mian udah. Kau tenam kalam mahu lo bawa lah. Kalau bay bawa thale bawa bawa. Di luar kau sih udah lah. Kau tenam dah siapa? Kau tenam sih jauh lah ni. Si kan popular dah. Tapi orang si kan ni macam mana? Tujuh awak tenen, dia cakap tu si kanji dah sekarang semua bawa abu,
ဘယ်လိုဆိုထိနေရမလဲ။ကြောင်းနဲ့မဆိုင်ဘူး။ကြောင်းနဲ့မဆိုင်ဘူး။အကြောင်းတရားနဲ့ဆိုင်တယ်။ဒါအိန္ဒိယဆိုတဲ့အကြောင်း။ဒါဇာနာဆိုတဲ့အကြောင်း။ဒါအမေကဆိုတဲ့အကြောင်း။လူတန်ပေကန့်လုံးမဲ့အချိန်တောင်အချိန်မှတောင်မှစီကံရှိတဲ့ပုံစံတရား။တန်တရာပတ်တဲ့ချိန်မှာဘယ်လိုစီကံရှိမှလဲ။ဒါကြောင့်မို့ထိမ့်ပါ။လုတ်တဲ့လုံးမှအောင်ဆိုင်ပါ။ဆော့တလန်မှန်ပါစေ။လူတွေကလမ်းလျှောက်တယ်လို့ပြောပြီးဆိုရင်ခြေထောက်နဲ့လျှောက်တယ်ထင်တာမဟုတ်ဘူးကံတရားနဲ့လျှောက်ရတယ်ဒါသီလအဲဆိုလို့ဆိုတော့ဒါနာလုပ်မယ်ဆိုခုနမန်လေးကတော့အာယုံတွေနောက်ကိုမလိုက်နိုင်ဘူးသာသီတာမှန်တယ်ယောက်ျားသီတာမှန်တယ်သီတာကတခြားကုသိုလ်လုပ်တာကတခြားကုသိုလ်ကိုပြအောင်လုပ်မယ်ပြီးမှအားပါငိုမှာပေါ့ထပ်မဆန်းဘူးလေဒါကြောင့်မို့အလုပ်တစ်ခုလုပ်တဲ့အခါမှာအာယုံဆိုင်မှုနိုင်ရင်လည်းပဲအလုပ်ကိုမတိမကျလုပ်မိတတ်တယ်အောင်ဆိုင်တာဘယ်နဲ့ဗျာပိုက်ဆံရမယ့်အလုပ်ကိုတော့မအောင်ဆိုင်ပြီးလုပ်သေးတာပဲသန္တရာမှာချမ်းသာမယ့်အလုပ်တစ်ခုလုပ်တဲ့ပုဂ္ဂိုလ်ကဘာဖြစ်လို့အောင်မဆိုင်နိုင်ရတာလဲစဉ်းစားလို့မရကိုယ်တော့လုပ်တယ်ဆိုတာကိုယ့်အတွက်လုပ်တာဗျာစီးပွားရှာတယ်ဆိုတာကိုယ့်အတွက်မဟုတ်ဘူးတတိယအတွက်လုပ်တာတတိယအတွက်အလုပ်ကိုတည်တည်ကျန်လုပ်ပေးတယ်အောင်ဆိုင်ပြီးတဲ့ပုဂ္ဂိုလ်တွေကဘာဖြစ်လို့ကိုယ့်အတွက်မလုပ်နိုင်ရတာလဲစဉ်းစားလို့မရအဲ့တော့ကိုပေးစားပေါ့နော်ဒါဥစဉ်သင်္ကန်းဆရာဆိုတော့သင်္ကန်းနဲ့ပြောပြတာမန္တိကာဆိုရင်ဒီတိုင်းပဲအခုတော့သူနေမှမရောက်သေးဘူးသူကမန္တတပဇာကိုမျက်စောပြန်ပြိမှန်ဆန်တဲ့ခါမှာတင်းပြီးတော့လှူလိုက်တယ်ဒီလိုမျိုးလှူတဲ့အတွက်ကြောင်ကြောင်မှုဆိုတော့ဘဝမှာမကြုံချင်ပါဘူးတဲ့ဘာဖြစ်လို့သူကြုံခဲ့ပြီလေမကြုံချင်ပါဘူးပြီးတော့သစ္စာလေးပေါ့လေလွယ်လွယ်ကူကိုသိကျင်ပါတယ်တဲ့ကောင်းလိုက်တာလူပူတော့ချင်းလင်းမြန်တော့သိဉဏ်ဆိုတာစကားနဲ့ပြောနိုင်မရဘူးလမ်းမှန်မှရတာအဲကြောင့်အမှားတော့မလျှောက်ပါနဲ့အစားပြီးသီလလို့ပြောကြတာမှန်တယ်လူရဲ့သီလဆိုတာလူလည်းပြောတာပေါ့နော်ထိန်ခိုင်းတာအာယုစက်ခိုင်းတာဒါနာလုပ်တဲ့ချိန်မှာသီလမပါဘဲနဲ့သမာဓိတည်ငြိမ်တဲ့ဘဝတစ်ခုရဖို့မဖြစ်နိုင်ဘူးတည်ငြိမ်တဲ့ဘဝမရတဲ့ပုံစံတွေကလွန်မြောက်တဲ့ချိန်တွေကိုဘယ်လိုပိုင်ဆိုင်ပါလဲအဲ့တော့သီလသမာဓိပညာကမဲခင်၈ပါးဒါပေမဲ့မဲခင်၈ပါးအပြင်မှာဒါနရှိတယ်ဒါနကောင်းတာလုပ်တဲ့ပုဂ္ဂိုလ်တရားနတ်မှန်ကိုလျှောက်ဖို့လိုအပ်တယ်ဒါသတိပေးထားတာလေလောက်ကြပါဒါနလို့ပြောပြီးဆိုရင်ဒါဖုံးကြောက်မှာပဲထင်တာနော်မဟုတ်ပါဘူးမဟုတ်ပါဘူးဘယ်နေရာမှာမဆိုလူတာလူတယ်ဆိုတာဒါနကိုဘာလာပြန်တာပေါ့နော်လက်ထက်မှာရှိတဲ့ပစ္စည်းကိုပေးတာပကံထဲမှာရှိတဲ့စားစရာကိုကျွေးတာအဲ့ဒါကိုဒါနလို့ခေါ်ပါတယ်ပုံကြီးကိုသင်္ကန်းလာလူမှဒါနမဟုတ်ပါဘူးတံပေါ့ဝယ်ပြီးတော့အကြောင်းမှလာကတ်မှဒါနမဟုတ်ပါဘူးနားလည်ဖို့ပါဒါပုံကြီးရဲ့စားပေါ့ခဏတာမဟုတ်ပါဘူးသရဝတွေပြေပေါ့ပြန်လာတာတချို့ကထင်တယ်ဒါတွေ့နေရတာကိုပုံကြီးများစားပေါ့ခဏလာအဲ့ဒီလိုပြောတယ်တကားနဲ့သုံးတယ်သိလဲမသိဘူးဒီကလည်းတွေ့ဖို့လာမှာဘူးဆိုတော့တွေ့ဖို့ကိုမလိုပါဘူးကိုကိုထင်းသိပြီးတော့အောင်ဆိုင်နဲ့လမ်းမှန်ရှောင်းနေဖို့ယူကြည့်တာပါเนาะအဲကြောင့်ဒါနာသီလသမာဓိပညာသမာဓိပညာကိုဘာဝနာလို့ဆိုလိုက်ဒါနာသီလဘာဝနာဒါစားပေါ်ထွန်းတာမဟုတ်ဘူးစားစရာကိုရှာခိုင်းထားတာဒါကြောင့်မို့ထိန်းသိမ်းပါမြစီလည်းထင်ရမယ်နားလည်းထင်ရမယ်နှာခေါင်းတော့ထားလိုက်ပါပါးစပ်လည်းထင်ရမယ်ပါးစပ်ထင်တယ်ဆိုစားတာပြောတာပေါ့ပြောတာကိုထင်ခိုင်းတာလက်ကိုလည်းထင်ခိုင်းတယ်ဒါနာလုပ်တဲ့နေရာရောက်ရင်လက်တွေကလေညင်ညင်မနေဘူးကိုကန်ဒီကပြောတာမဟုတ်ဘူးဖုံးပုတ်နေလို့ရှိသေးတယ်ပြောချင်လိုက်တာရှားနေရပါပါးစပ်သူ့ကိုယ်သူမထိန်ဘူးအဲ့မအောင်ဆက်တော့စိုက်တယ်ကောင်းတာအောင်ဆက်တာမဟုတ်မကောင်းတာအောင်ဆက်တာအဲ့လမ်းမှားသွားပြီအဲ့သူမြဖိတ်လို့လာတယ်တဲ့ဘာလာလို့တာလဲမင်းလာစားတာလားပေမဲ့ခံပြီးတော့ဒီချိန်မှာပဲအာနာပါနာပြောတာဟိုချိန်မှာတော့ပြောရဘူးဝဲရှိကတရားနာတဲ့ကမှာပုံပုံနေတကမကြီးမင်းလာစားတာလားမရှက်ဘူးလားဘယ်လိုတော့ပြောလို့ရမှာလဲနော်တိနော်တော့လည်းမပြောရဘူးကြောက်ကြောက်နေတွေးနေတာပဲလေအဲ့ဒါလမ်းမှားတော့တခြားကြောင့်မှားတာမဟုတ်ဘူးမထိန်သိမ်းဘူးအောင်ဆက်မှုလွယ်သွားတဲ့အတွက်လမ်းမှားသွားတာလူတွေကလည်းအပယ်လည်းမကြင်ပါဘူးတဲ့
Nibbana yajin bari. Telwe shong ni da buburiya. Man velo yang mani. Ayambo, Andrea, Zana, Mega, Tongugu, Pongna yin. Kan de kuza pilare. Ara, kan ma be. Kan sao ji ma. Ta yani da chini u gara li. Obina, Tei ba, Ayon sai ba, Lan man wo, Shabba. Shabba zura. Zazuin, Pyo de man pyo. Lezuin, Lo de man lo. Sinchi ne, Bama Shamloban. Bien, the Marie Corredin. Wayama, Udo Pite Lo, Udo Pisides Gabi Pioba. A Mibane, Lizia Pionale. Pibida Udo, Mepisia Bu, Pomoho, Maginette Yau di Malabiorali. Ugombo, Locerali. A coolie. Minato Mubiora. Pibida Agudo, Midhava Lubiorao. Pibida Agudo, Tapisid. Julon, me did a cargo, your meat. Luella, Luella. Ara, Samari, she the blue Bioli Yamale, as a do the Tana one set up, put on set up. Do the Coco Tainamo, India Zana Mega, Mabarane, Langa, Luella. No, I did the Amu Zeno Sonsama and Holo Pibabu, Mapibo Shira, oh, Yahoo, Blue Donale Maro, no, I jump. Lupichinde, Napichinde. Luna Bimakanatala, a pen majan jim bamboo to their bobore. Tay de mabia, I on Sabamia, a man shabamia. Lupima, ne bango, Duano Yamaba. As we in Tanguzwa, the sham hobo, pitching this sandal with shot her. Tain and Tainazwa, Babino Matinale, pitching on Yanali. As is a house in Biogina, Biogina, Emily. อคู่มันอคู่ก็ไม่ပြောอย่างตีลงไม่ปုံน่ะดูนอกจากละแทตุยออกมาโกตุเลตะเนี่ยมาแท้มาตุอถิ่นตีน่ะโหทําไม่ได้ป่ะเนี่ยกั่นอถิ่นตีมาโหแทตุยดาอ๋อกั่นฤเวเนาะปฐมบาเดปิสิอ๋อกั่นฤเวกั่นฤเวกั่นแท้ปิเดโกตีนตีตะล่ะถ้าจังโหแท้ 9 3 9 บาสิ ก็ดูเลยไอ้หลุดๆลงๆเนี่ยปอนเนาะไอ้หลุดๆไม่อยากพูดดิวอันนี้พอป่ะฮั่นหลุดๆอ่ะจ้องป่ะดาไปปอนเนาะเค้าเนี่ยอดีตมันอยู่ไล่ตาปอสักโกสกามอยู่แล้วไม่จ้องเลยกูมันเปล่าไงกูก็ต้องเปล่าเลยเฮ้ยเนี่ยเที่ยวแท้ล่ะเนี่ยเจ้ามาโดบีๆเอามาแล้งหัวซ่าลวยเลยล่ะถ้าลาหลุดตาเนี่ยกูตัวลาหลุดดิซุนๆนี่ไปหลุดลาดาเลยดิบาลาบาลาล่ะลาซ่าล่ะกูตัวกูอยู่ปุ๊ดด้วยตะเงินเนี่ยไปไล่ตา ก็บายุเปลี่ยนตัวเลยสมิงอกุโตอยู่ไปแล้วอสาว่างอสาเปลี่ยนตัวอะอะเมียเตียวเอ้ยเนี่ยกองเลยดาจะนี่เนี่ยแทบไม่รู้ยามล่ะจําๆครับอู้ตัวอยู่มันตัวเป็นเนี่ยเอาไปเนาะอะอย่างงี้เทนเทนเนี่ยยามมั้ยอาวุธไซค์มายามมั้ยแล้วมันชอบมั้ยเอาไปเนาะดาวตันก้องกูเนี่ยเปลี่ยวไปแล้วอะอินเดียซานาเมกาโกอะต้องชอบบ่เปลี่ยนไปแล้วอะก้องซ้อมกว่าเนาะเปียกูตัวลงยิงสกันไม่เปลี่ยวละอะก้องซ้อมมาเว้ย ဒီမမပြင်းနဲ့နေနေနေခက်ဖူးတယ်ပေါ့နော်အခုတော့ဒီစက်မဟုတ်ဒီခက်ကိုလည်းစိတ်ကုန်းနဲ့မတူစိတ်ကုန်းမှာတကယ်ကြီးကိုတကယ်ကြီးများပြီးတော့လာတဲ့တကအားလုံးကဒတော်များများပေါ့နော်တင်တဲ့တက်နေလူတွေဆိုတော့ရှိန်နေတော့နေတူသူလည်းသိတယ်ကိုလည်းသိတယ်ဆိုတော့ဆွန်ဆွန်ကျိုးလာတာပဲဖြစ်ဖြစ်တင်တန်းလာတာပဲဖြစ်ဖြစ်ဆရာတော်ဆွန်ဆန်းနေတယ်ဘယ်သူမှစကားမပြောရဲ့သူကစာပြောကြည့်စီကံဖောက်ပ
non lo ရှိပါ လာ ပဲ ဒီ ထဲ မှာ လည်း non lo ပါ လာ ပဲ ပြီး တော့ ရေ ကို တောက် တယ် ရေ တောက် တာ ဘာ ထုတ် လို့ လဲ ထုတ် တာ ကို အုပ်စဉ် အသက် ရှင် တန်း တာ နည်း အဲ့ ကြောင့် ရေ ထဲ မှာ ပါ နေ တဲ့ ဓာတ် ကို မ မြင် ဘူး ဒီ လို ပါ ပဲ တဲ့ တန်ပြုတ် တာ နာယ သဘာဝ ပြော ပြပြ တာ ဒါ ကြောင့် မို့ စတာ တော့ ခံ တာ နာမယ် ခန္ဓာ 4 ပါ လွယ် မှာ ဆို အရုပိန သွ အញ្ញာ မញ្ញာ တန်ပြုတ် တာ အញ្ញာ မញ្ញာ အချင်း ချင်း အញ្ញာ Minya, a chinging. Nankana liva di, the quellum yaw, bounty body, nae the bawago, yopia, tati. Ludia do them a bime by the chimasolo. Quellum yaw, yo no widow, bouncy nida. I'm a bouncy da, Jesu mabula mabu, the punetabu, Jesu, you need that, as other kind of Namakana liva. De Widena Ne Stenya To Tenkara Le Wenye Kanaleva bounce to another look. Dilla Din, no lobby. Time you're a busy one. Chimpo de Mobu, the good. Chinsem look, the thing yammy. Kanda leva bomb widow, Ludiago, Ludiago join after with your alarm. Widena Kansamu. Tinya Madamu, Tinkara, Close Shamu. Winnie, Timu. Eddie Likua, the pounder pounder looked cool nobody. Arabada is a tambour that did. Did a Buddhism shoe? Go on, she will. I did about who is a digginess in Tiamat. Through Liku, blue look the lay. Digginess in one of Tiamabia. Tambour at the Bawa, Tomo Nay the Bawa. Madi, Jogo Lemati. Jogo Madi and Lemati. ကျုံးနဲ့မကွက်သေးတယ်ငါဆိုတာပေါ်လာတယ်။နောက်ခံစားတာမလို့ပြောလိုက်တာပြောလိုက်တာဒီလိုမျိုး။နောက်မှန်းမိတာပေါ့။ငါငါသားလေငါသမီးလေ။အဲငါလောက်ဆရာရှိသေးတယ်။ငါသေးတာပေါ့။အကုန်လုံးငါလေးလိုက်လာတာ။တံပြိုးတဲ့သဘာဝမသိသေးသေးရွေးငါဆိုတဲ့ဒိဋ္ဌိကမပြောင်းဘူး။တံပြိုးတဲ့သဘာဝသိရင်ငါဆိုတာမရှိဘူး။နံလေးပါးကဥပပေါင်းပြီးတော့လုံးနေတာပဲ။အဲ့ငါလေးပါးကိုဥစဉ်မှာငါသွားတတ်တယ်။ငါ
Prison, Beda, Dureke, Lu, O, Ne, Pima. What do you do? Show the power. Show the power. Oh, can the machine be used? She's beautiful. Machines are to do my people. Such a man. I'm allowed to do loading. He will not be loading, duty, such a meloda, Michelle. Rubino Dama, Arubina Daman, Arubino Dama, Rubina Daman, Jodiaga, Nandiago, Nandiaga, Jodiago, Pubioda. To do my people. The whole long one to do. Nanga. Did that. Joga. Did that. ทำไมที่ได้ดันไม่ได้ดันป้องเลยเนาะบล็อกโคเฉดตัวเลยถ้าเป็นเราดูเรื่องกูไม่บ้ามันไม่ได้เบื่อเราเลยตัวไม่ได้กูดีหรอตัวแข็งกว่าเราทำไมไม่ได้ดันละโยธาบ่าวะที่ได้ดันละนายยาบ่าวะทำไมวิบูดาสุรากระชั้นบ่าวะไม่ดูเรื่องนี้กูป้องมีเลือดทานเลยเชียวมีเย่สุระนี่เรียกูตัวกังวลเรื่องว่าแกเนี่ยกูตัวที่ได้ขันซ่าเลยพอบีกูตัวที่ได้ขันซ่าเราเรียกเราไป ตัวมาเลยเจ้าเนี่ยนั่นสิโชคเนี่ยสบายสบายจีเต็งกระดังเงี้ยลูกบ่เต็งกระดังเงี้ยส่วนตัวแต่ดงจีดูเนี่ยกูคิดอะไรไม่ส่วนแล้วเจ๊เซลูกบ่เนาะแล้วเจ๊เซลูคิดเสียจีจีดูเนี่ยนอกจากนี้แล้วเจ๊ได้เพราะว่าที่เงี้ยได้ลูกเต็งกระดังเงี้ยเจ๊ได้เจ๊ขยันอะไรนะโชคนั่นเลยด่าน่ากูจะว่ากูจะว่านั่นเราเวรนั่นเลยเนี่ย นั่นเลยด่าอะไรนะวินาชมพู่ผู้ทำไมโยกที่ลูกตีด่าฮัตตาเปียสยาเวเดน่ามาดูวิเมจิสุพิวนี่นะนี่เป็นเรื่องสั้นสาเอกามะต้องอยู่ที่เอซาสาเอกามะสรุปแล้วอภิวาเป็นเมเนบ้ามาเสียงมันยาว อาส่วนอภิวาเมเดบ่เนาะตัวจริงเดลาจริงเดพิชเชนเดสวะเนี่ยแล้วเมื่อดีนั้นตัวลงมาดูกูกันนั่นเลยยกกูกันเลยว่าจริงเนี่ยบาลมาชิดเอาหนีเนาะท่านนี้ท่าไหมไอ้นี้ท่าไหมไอ้ลูกไอ้นี่ดาวท่าต้องไปด่ากันเนี่ยท่าด่ากันยกมาดูกูเปียชนะเดียร์นึกกูป้อมไปดอลลุบบาร์เลยอะไรแบบนี้เปียวด่าอาส่วนไปสามันได้สิเลยไปด่าไปด่าสุรากันป้าไอ้ด่ากูตัวกังมุกเนี่ย ปกติเราคุยตัวกันมุกเห็นอะไรคุยตัวเราคุยเช่นที่มียาเสียงนกก้ามุมเราเช่นอะไรมุมเราเช่นเนี่ยก้ามุมเราได้บอกตัวด้วยนี่อะไรตัวเดียวแต่แม่เราพูดมันด้วยไอ้บอกว่าไปด่าเราคนเลยคิดสักครั้งหนึ่งตีเย็บบ่เนาะที่จะเข้ามาเดียวดีด้วยนะเส้นเราเช่นเดียวคุยตัวเราไม่รู้เรื่องมียาเราดำมีนี่ตัดลูกคนเราไม่เอาก้ามุมก็ไม่รู้ แต่ก็ส่วนนี้ตัวไปด่าพี่นี่ด่าไปตัดลูกข้อจริงเนี่ยส่วนกูตัวรู้เลยบ่ไม่ยากแล้วเช่นเนี่ยนั่งละเราลงมีอะไรอยู่กับที่นั่นกันกับที่นั่นบ่เนาะตัวเล็กสุดอะไรนี่สั่งอยากเห็นตัวมันเลยโยนนั่นสิลูกกูเลยอยากไปซึ่งมันเลยกูพิจารณาจ้าเลยบ่เนาะจ้าเลยสิว่าที่แม่น่าสุดเลยโชคดีเนี่ยจ้าทำไม จ้ามาตีด่าจ้าด่าจ้าตีด่าก็ได้จ้าจ้าด่าก็โยตีด่าก็ได้แล้วส่วนกูอะไรไม่ได้ยีนีด่ายีเจนลูยีด่ามาดูตะคุ่มมาดูตาวิทย์ไปอยู่ตาคอยแล้วส่วนกูขันดามาตองมามาดูเด็กนักกูป้อมวิโรจน์กูโลดยิ่งสุดท้ายที่มามาดูเด็กดูดีมาพี่ดูป้อมวิโรจน์ลมยาละเลย ไม่ดูหนังอะไรมาดูไม่ดูไม่ดูบอกไม่ดูหนังอะไรมาดูบ้าดูเลยดูเราป้องวิโรจน์ชื่อเช่นเดียวที่มันเลยย้อนในนั้นดูรู้ละมาดูหุ่นเลยแต่มาดูหุ่นเนี่ยกูป้องวิโรจน์ละพี่เสกกูกันเจนเนี่ยล่ะแล้วใครน่าก็ย่อเลยกันเจนน่าก็นั่นเลยไม่ใช่กันเจนน่าก็มันกันกูอ่ะแบบไม่รู้กันยังมาเลยไม่อะย่อไม่อะกันเจนเลยแต่จะมองหาว่ากูกันบีบ่ากันเจนเนี่ยสกันกันเลยโดนยาบ้าละบ่ที่นั่นแบบที่อมยิ้มเจนเราบอก
အဲ့ဒါအိမ်မှာရှိတဲ့မိဘခေါ်တဲ့ယောက်ျားနဲ့မိန်းမလည်းမတည့်ဘူးပြီးတော့မိဘကသာလို့နေမတည့်ဘူးအိမ်ထဲမှာတော့မတည့်ရင်ဘသူနဲ့သွားတည့်အောင်မှာတော့ဘုရားတဲ့သတိကလူတွေကို remind လုပ်နေတယ်မတူကွဲပြားချနိုင်တဲ့ຢာတွေပေါင်းစည်းလိုက်ရင်အာအင်းဆိုတာဖြစ်လာတယ်ရုပ်ကိုရုပ်လို့သိတယ်အနံကိုနံလို့သိတယ်ရုံးနဲ့နံမတူပါလောက်သိလိုက်တာနဲ့တပြင်းနဲ့နိဗ္ဗာန်ဆိုတာရလာတာပဲအဲ့ဒါသူ့ရဲ့သတိပဲကိုယ်စံတော့သွားလာလှုပ်ရှားနေတာတခြားမှတ်တိမဟုတ်ဝိပျောက်တာတတိအဲ့ဒီဝိပျောက်တာကဘာရှိနေလဲလို့မေးရင်ပန်ပျောက်တာတတိခွဲလို့မရတဲ့အရာလေးကိုပေါင်းနေတယ်သိတဲ့နေရလို့မဟုတ်ဘူးဘာဖြစ်လို့ဒီနှုတ်ကမတူတာလဲဆိုရင်နန်သိတန်တော်ရှိတယ်ယုတ်သိတန်တော်ရှိတယ်ယုံနံတွဲတဲ့တော်ရှိတယ်ကြည့်အောင်ပါကိုစင်းကိုပြောတာနော်အဲ့ကြောင့်သဘောမတူဘူးသူနဲ့ငါနဲ့မတူဘူးဆိုတဲ့အတွေ့အကြုံတွေးပါနေတော့ဘာဖြစ်လို့ကျင်းမြောက်တဲ့အတွေ့အကြုံတွေနဲ့ဟောဖြတ်တန်းနေတာလေသူကဘောရမဘုရားကြည်လာသူကဘောရမဘုရားရဲ့တပည့်တွေပဲလေသူရဲ့လမ်းစဉ်တိုင်းလိုက်ရမှာပေါ့သူကိုယ်တိုင်မလုပ်တဲ့အရာကိုကိုယ်လုပ်စရာမလိုလေသူကိုယ်တိုင်လုပ်နေတဲ့အရာကိုလည်းလုပ်ရမှာပေါ့ဘာဖြစ်လို့ against လုပ်မှာလဲမြတ်စွာဘုရားကိုပရမဆုံးကြောင်းလှူတဲ့တခါကြီးကဘိန်ဘိတာလာသူကသူတို့ခုပြောရမှာပေါ့နော်ဂရိတကူတောင်းတာလေတေတတာမင်းသားဘုရားနဲ့ရစီကိုဖြတ်ပြီးတော့ဆုံးခံဘူးလေအရာနဲ့ဘိမ့်ပိတာရနေပြီးတော့စကားသွားပြောတာပေါ့လေငငယ်ရွယ်နဲ့တောက်ထွက်လာတာနှမျိုးဆန်တိတ်ကောင်းနေစစ်စင်ခံစားပါဦးလားငါ့မှာနိုင်ငံရှိတယ်အဲ့ဒီနိုင်ငံတဝက်စီချမ်းပြီးတော့စစ်စင်ခံစားလိုက်အောင်လေအတော်သဘောကောင်းတာကိုတစ်ခါမှလည်းမြင်ဘူးတာမဟုတ်ဘူးတစ်ခါမှလည်းသိတာမဟုတ်ဘူးပြီးရင်စိတ်ကိုရှိနေတာတခြားကြောင့်မဟုတ်သူ့မှာအိတ်တမ်းမရှိရမရှိနဲ့ပေးခဲ့လို့ဒါပေမဲ့ဘုရားလောင်းတော့ရှင်းတယ်ငါ့ရဲ့စစ်စင်အလုံးကိုတတွေးကိုထွေးခဲ့တယ်လို့ထွေးခဲ့ပြီးပြီမင်းနိုင်ငံမင်းစည်းစိမ်ဆိုတာသူများနဲ့ပေါင်ထားလို့သာမင်းကချမ်းသာတယ်ထင်ရတာအားမမွေးကလေးကရွှေအိုလေးလုံးပါတယ်ဘာမှသူကသူ့နာမခေါ်တယ်နှွေမိုးဆောင်နန်းတော်သုံးခုနဲ့ငါနေတာတောင်းငါထွေးသလိုတတွေ့ထွေးသလိုထွေးပြီးတော့ထွက်လာတာမင်းစည်းစိမ်ခံစားဖို့ဝေးကြီးဟာကောင်းလိုက်တာကောင်းလိုက်တာတရားနဲ့ဝိမိသနာအသက်သိမ့်မပွားဘူးပြောတယ်အဲ့ဒါနဲ့ခရီးတောင်းတာပေါ့နော်ပရမဇောကြွမဲ့မျိုးပါသူမျိုးပဲဖြစ်ပါစေတကယ်ကြွတယ်ပရမဝါဝါဆိုပြီးတဲ့နောက်တတဝညီတော်ရှင်တော်ချုပ်ပြတဲ့ခါမှာအာနတော်ပြာတော်လောက်ဖြစ်မှာပေါ့ဖြစ်ကိုတော့ကောင်းမှတ်ပြီးတော့ပါတယ်အမှန်ဝင်လာတာရောက်ရောက်လာတဲ့နေ့စဉ်မရှိဘူးသူပြင်းတဲ့လိုရောက်လာတယ်အဲ့ဒါနဲ့ခင်မမေးပြောက်ပေးတာနဲ့လက်ဆောင်ပြန်တောင်းပြီးတော့လှူတာအဲ့ဒါဝလူအောင်ကြောင်းတော့ပရမဆောင်ရေလှူပြီးတော့ပရမဆောင်ကြောင်းလို့တဲ့တကာကြီးပြီးတော့သောတာပန်လည်းဖြစ်နေတယ်ဖခင်ရဲ့တကာကြီးပေါ့နော်ကြောင်းတကာကြီးပေါ့အဲ့တော့နဲ့လေအာနာလူချင်းတဲ့ဆိုတဲ့စကားနဲ့အဖေကိုတတ်ချလိုက်တာအစားတက်တက်ဖျက်စီသွားတာပဲအံပါဝနာတရဥယျာဉ်မှာဖခင်သတင်းတောင်းနေချင်းစရတကြောက်လာတယ်မင်းငါကြောင်းတကာတတ်ထားတယ်မင်းငါစီမလာနဲ့ပြောအမားတကူဝန်ခံပြီးတော့အကောင့်ကိုကျူးစားဘူးလားတဲ့ပုံကိုတော့ဘာဖြစ်လို့တားမှလဲမားတဲ့ပုံကိုမှန်အောင်ပြောရမှာလေလူတဲ့ပုံကိုမှန်အောင်လုပ်အောင်မှာလေဘာဖြစ်လို့ငါပဲကြင့်မယ်စဉ်းစားရတယ်သူတို့တခါကြရင်ပေါ့နော်အနတ္တလို့ပြောပေမဲ့အတ္တချင်းနေတယ်ထင်တာပဲဘာဖြစ်လို့ခွဲလာလဲဆိုတော့ကြည့်တော့မတူတဲ့တကူပေါင်းရင်အားရတကူဖြစ်တယ်ဆိုတာကိုသူနားလည်းပုံမရဘူးအခုဆိုပါစို့သူတို့ဗောဓဘာသာခေါ်မှာပေါ့နော်အင်းအကြည့်ချင်းနဲ့ဆိုရင်အင်းအကြည့်အောင်ပြန်အောင်ဖျားမှာပေါ့အခုဒီထေရဝါဒနိုင်ငံငါးနိုင်ငံတွေပို့ဖို့ပုံနာဘူးဘယ်နည်းမှရောမလဲမသိဘူးတကယ်ပို့လာမှာပေါ့ဘာဖြစ်လို့လဲအတားကြီးနေတာလေကောင်းတာရေငါတို့ပဲကိုယ့်ကိုယ်ခင်ရှိတယ်ငါတို့ကကံကောင်းတယ်ကံကောင်းရှယ်လုပ်လိုက်လေသူများနဲ့ကံကောင်းသွားမှာပေါ့အခုထိအဲ့အတားမပြောင်းသေးဘူးငါတို့ပဲကိုယ်ကိုယ်ရမင်းဆိုတဲ့တွေ့နေဖျားတောင်မှသူရဲ့တကားကြောင်းတကားလည်းဟုတ်တယ်ပြီးတော့ဂရီတောင်းတာလည်းတကားလည်းပြီးတယ်အဲ့ဒီတကားကိုတတ်တဲ့ပုဂ္ဂိုလ်တောင်မှလာပြီးကျိုးဆိုခက်သေးတာပဲဥစဉ်လို့လည်းအပြစ်မမြင်ရပါနဲ့လာမှာပဲဘုံကြောင်းငါတို့မကြိုက်တဲ့ပုဂ္ဂိုလ်လက်ခံတာဘာကိုအိမ်သာကိုဆုံးပြန်သူများနေတော့ဆုံးပြန်လို့မရဥစဉ်လို့ဖုံးကြီးအဲ့ဒါကောင်းသူပြည့်ဆိုးသူပြည့်ပြည့်ဒုက္ခပြည့်ကိုလာလဲဆိုတော့ဒါ against law မှာပေါ့နော်ဒုက္ခရောက်နေလို့ဒုက္ခပြောင်းခြင်းလို့လာပါလေဆိုရင်အကုန်လုံးဥစဉ်တော့ welcome
ဲ့လိုလိုအောင်မှာဒါကြောင့်မို့အော်တော်တော်ခက်ပါတယ်ကျွန်တော်ပမာတွေကလေနည်းနည်းအာတာကြီးတယ်ပြောအောင်ပေါ့နော်နည်းနည်းလေးကောက်တယ်ဦးဇင်းလည်းပမာပါပဲနည်းနည်းကောက်တယ်ကောက်တဲ့ဟာကလေကိုယ်ကဖြတ်ဖြတ်သွားလို့မရဘူးသူများနည်းနည်းလေးချိတ်သွားတာနိဗ္ဗာန်လားဆိုတာကောက်ပြီးသွားလို့မရဘူးဖြတ်ပြီးသွားတာဒါကြောင့်မို့တန်ခါးကောင်းတော်မှာလေဦးဇိုပိပန်တော်ဖြောင်းဖြောင်းသွားရတာဘုကွမသွားနဲ့နော်ခက်ပါမတူတဲ့နှစ်ခုပေါင်းအားဖြစ်တဲ့ဆိုတာကိုဝိပိဒတတိကပြတ်ထားသေးတာပဲပဋ္ဌာန်းကိုအသေးလေးရွတ်တဲ့ပုံစံတွေကဘာဖြစ်လို့ဘာသာမတူအယူမတူတဲ့ပုံစံတွေကိုသိခွင့်မပေးကြရတာလေမတူလို့သိခွင့်ပေးတော့သူ့သွားမှာပေါ့မကြိုက်တဲ့ပုံစံကိုပြောရင်ကြိုက်တာမှာပေါ့ကိုကသူ့မကြိုက်တဲ့ပုံစံတော့ပြန်သူ့လည်းကိုယ်ပဲကြိုက်တော့မလဲကြည့်လေနန်းနန်းရုပ်ဝါရုပ်နန်းလှုပ်ချင်တယ်ရုပ်ကမလုပ်ဘူးမရဘူးနှစ်ခုပေါင်းတော့အလုပ်ဖြစ်တာပေါ့အဲကြောင့်မတူတာကိုတော့ပြီးအပြစ်မပြောပါနဲ့တူအောင်လုပ်ကြပေါ့ဒါဝိပယုတ်တာဟုတ်ပြီနော်ရုပ်နဲ့နာယရဲ့သဘာဝကိုရှင်းပြသွားတာဝိပယုတ်တာနာယရဲ့သဘောကိုသိအောင်ပြပြတာကသံပယုတ်တာဟုတ်ပြီနော်ဘယ်လိုလဲဒါပဲဉာဏ်ပြောစရာမရှိဘူးနောက်ပိုင်းတော်တော်အဆင်ပြေတယ်ေဒုရှင်းရကြတယ်အာရမဏရှင်းရကြတယ်နောက်ပိုင်းကြလေပိုကောင်းလေဘာဖြစ်လို့လဲရှေ့ကတည်တည်ကြကြတိပိတာပုဂ္ဂိုလ်တယောက်နောင်ရီစိတ်ပူစရာမလိုဘူးမလိုဘူးလေအဲ့ဒါကြောင့်အာအင်ရှိတော့အသီးတွေပြည့်နေတော့မှအသေးလက်ကြိုးစားလိုက်ပါနောင်ပူစရာမလိုဘူးအခုအသက်ကြီးလေလေပူရလေဆိုတာရှေ့ကမကောင်းတယ်လို့ပေါ့အစမကောင်းတော့အနောက်မတည်ရတာလေနော်အဲ့ဆိုဝိပယုတ်တာကကျုပ်နံရဲ့တဘာဝသူတို့နှစ်ခုစီပူပေါင်းပြီးအလုပ်လုပ်တယ်။ဒါလူကနေတော့နှက်ကိုမသွားတော့ဘူး။နှက်လည်းရုံနံရှိတာပဲ။ဒါကြောင့်မို့သူငါယောက်ျားမိန်းမပြောနိုင်မလား။ကျုပ်နံပဲရှိတယ်လို့ပြောမလား။ကိုပြောတာကြည့်ရင်လူမရှိဘူး၊နံမရှိဘူး၊ဂျင်မာမရှိဘူး။ကျုပ်နံရှိတဲ့သရဝပဲရှိတယ်။ဘာဖြစ်လို့သရဝခေါ်တာလဲပေါ့နော်။လူတွေအတွေ့အထိမှာသရဝလို့ခေါ်ရင်တိရစ္ဆာန်ကိုခေါ်တဲ့ထင်ပုံရတယ်သရဝဆိုတာတခြားမဟုတ်ဘူးခန္ဓာကိုတတ်မဲ့လို့ကိုယ်ခန္ဓာကိုကိုယ်တတ်မဲ့တဲ့သရဝကိုတတ်မဲ့တဲ့အကောင်ပေါ့နော်အဲသရဝလို့ခေါ်တယ်ဘယ်သရဝပဲဖြစ်ဖြစ်ဒုက္ခန္ဓာကိုတို့ဖြစ်တယ်အဲ့ဒါကြောင့်ဘုရားသရဝအဲ့လိုချစ်တဲ့ထင်မှမှာအောက်တန်းစားချစ်တာရဲ့အထက်တန်းစားချစ်တာရဲ့ကိုယ်သွားလို့တဖြည်းဖြည်းနဲ့နာမည်လေးလည်းပေးတာလားညီရဲ့တိရစ္ဆာန်ပေးတာအတူတကဲလူနဲ့မြတ်မှာပြမဆိုင်ဘလောက်တိချစ်တယ်လဲဆိုရင်အမြဲတမ်းမေတ္တာနဲ့နေတာအဲကြောင့်အသက်ရှိတာပေါ့နော်အဲ့ဒါဝိပယုတ်တာပူဇာခင်မှာပဋ္ဌာန်းပြီးတော့မှနိပဋ္ဌာန်းပြီးတော့မယ်အတ္တိနတိဝိကတအဝိကတလေးပစ္စည်းပဲကျွန်တော်လည်းလေအတ္တိတခုကောင်းကောင်းရှင်းရလိမ့်မယ်ကောင်းကောင်းဆိုဒီကြီးကြီးကျယ်ကျယ်တော့ရှင်းစရာမလိုဘူးရှိတတ်တဲ့သဘောအနေနဲ့ယေရှုပြုတယ်အဲ့ဒီပြောဆိုရင်မရှိတာကိုကျေစုမပြုရှိနေမှကျေစုပြုတာအဲ့ကြောင့်ဘဝမှာလေလိုအပ်တာကိုရှိအောင်လုပ်ထားဖို့ပို့တောင်ဖြစ်တယ်အခုကြည့်အောင်အတ္တိရဲ့ဒီဘက်ကရှိတာရှိမှကျေစုပြုတယ်မရှိရင်ကျေစုမပြုဘူးရှိမှရှိမှကျေစုပြုတယ်ဒါပဲလေအဲလူရလေငါတို့မှာဘာမှမရှိရင်လူရမသိဘူးတိတိရှိအောင်လုပ်နေစတဲ့ပစ္စည်းမှာရှိမှကျေစုပြုတဲ့တည်းရှိနေသေးတာပဲဟုတ်တယ်မလားအဲဆိုတော့ရှိမှကျေစုပြုမယ်ဆိုရင်ရှိအောင်လုပ်ထားပါရှိအောင်လုပ်ပြီးရင်ရှိတာကိုလည်းသိအောင်လုပ်ရမယ်ရှိတယ်မသိဘူးဆိုရင်မရဘူးဟုတ်ပြီနော်အဲ့မှာအဋ္ဌိကို၅မျိုးပြောထားတယ်။သာဇာတ္တိ၊သာဇာတ္တိပြီးတော့ကိုရိဇာတ္တိ၊ကိုရိဇာတ္တိ၊ပိစ္ဆာဇာတ္တိ၊ပိစ္ဆာဇာတ္တိပြီးတော့အာရတ္တိ၊အာရတ္တိပြီးတော့အိန္ဒြေတ္တိ၊အိန္ဒြေအဋ္ဌိ။သူကပဋ္ဌာန်းကိုပဋ္ဌာန်းဆိုဟောပေါ့နော်။အကြောင်းတရားကိုပေါ့နော်။ရွတ်တဲ့အခါမှာသူကအဋ္ဌိပစ္စယစတရောခန္ဓာအာရုပိနော်။အញ្ញမင်းအဋ္ဌိပစ္စယပစ္စယ။နံခန္ဓာ၄ပါးတည်သူရှိမှကျေစုပြုတာဆိုပါစို့အာတင်ညာတအာတင်ညာ
သူမှာရုပ်ပဲရှိတယ်နာမရှိရုပ်စီယုတ်တဲ့တဲ့ဘဝမှာဖတ်တာဖြစ်เสียမရှိတယ်လို့ဝေဒနာဖြစ်เสียမရှိဘူးအဲ့ဆိုသူကတိတ်တုံးလို့ပဲအလုံးလို့ပေါ့နော်ဘဝဆိုဘာမှမရှိဘူးမရှိရင်ကျေးဇူးမပြုနိုင်ဘူးဘာလို့ကျေးဇူးမပြုရလဲမြင်เสียမရှိတော့မြင်တာနဲ့ပတ်သက်ပြီးဖြစ်เสียမရှိဘူးအဲ့မှာပထမပါပိသပါစက္ခာယတနာပါမယ်ရူပယတနာပါမယ်ရူပယတနာကြတော့ဟုတ်ရိဇာတာရုပ်တွေကရင်ရှင်းနေပြီရှင်းနေပြီလားရှင်းနေတာဥစ္စာလို့မြင်တာလေမရှိတာကိုကျေစုမပြုတ်ဘူးရှေ့မှကျေစုပြုတယ်အဲ့ဆိုရင်ဒီအတ္တရတ္တပြမှာပဲကြည့်လိုက် तू ကအလုံးလို့ပဲ तू မှာမျက်စိမရှိဘူးနားမရှိဘူးနှာခေါင်းမရှိဘူးရှာမရှိဘူးကိုမရှိဘူးအဲ့ဆိုမျက်စိမရှိနားမရှိရှာမရှိကိုမရှိမှဖြစ်လေဆိုရင်မြင်တဲ့စိတ်ကြားတဲ့စိတ်ဖြစ်ခွင့်မရှိတော့ဘူးဒါဆိုရင်အဲ့ဒီပြမှာနဲ့ဥစ္စာလို့စက်ကျင်မဲ့ကြအောင်ဥစ္စာလို့ဘလူးဘလူးလူလူပြောပြီးဆိုရင်မျက်စိနှာနှာခေါင်းရှာပွားပါလာလေပါလာအဲ့လုံးဝအသက်ပြန်ဝင်လာတာမျက်စိလေးပါမယ်မျက်စိစဉ်ပြန်ပေါ်ပါလာမှာပေါ့ပြီးရင်နှာခေါင်းပါမယ်လက်စပ်ပါမယ်အသက်ပြန်ဝင်လာတယ်အဲ့ဆိုမျက်စိကရှင်းနှင့်ပြီးသားရှင်းမှဘာဖြစ်မလဲမြင်မယ်မြင်မှမြင်စိတ်ဖြစ်မယ်အဲ့ဒါစကုဝဉ္စိတ်လို့ခေါ်တယ်ဘာဖြစ်လို့မြင်တာလဲဆိုရင်ရူပယနာခေါ်တယ်ရူပယောရှိနေလို့ပေါ့အဲ့ဆိုရင်မြင်စိတ်ဟာဘုသူ့အမိလားဆိုရင်မျက်စိကဘာမြင်လားဆိုရင်ရူပယောရူပယောကဥရိဇာကရှိကရှိနေတာဥမဖြစ်ခင်ကလေးကဥမမွေးခင်ကလေးကမြင်စီရတဲ့ရှိနေပြီလားဟုတ်ပြီနော်အဲ့ဆိုတော့မြင်စိတ်ကြတော့သူကစိတ်ဆိုရင်စေတနာတူပဲစေတနာတူပဲအဲ့ကြောင့်အတူဖြစ်တာမဟုတ်လို့သူကသာသာတာဟုတ်ပြီနော်မျက်စိကအိန္ဒြိယဆရာရလာတော့မသိဘူးပြောတော့ပြောပြီးသွားတာပဲကျွန်တော်ပြောမယ်နော်အဘိုးမြင်ကြည့်မယ်ဖះပဲပြောကြပါလို့ဖះဆိုသူအစံကြောင်းတော့တရားမှအစံကြောင်းဖះဆိုရင်မြင်မယ်ဘာနဲ့မြင်တာလဲမျက်စိအဲ့ဒါဘာဖြစ်မှာမို့လို့လဲဆိုရင်မြင်စိတ်ဖြစ်မှာပေါ့ဒီမျက်စိကဘုသူ့ပြီးပြီးမှမြင်စိတ်ဖြစ်တာဆိုရင်ရူပယောအဲ့ဆိုရင်စကုဝေဟုတ်ပြီနော်စကုဉ္စိဖြစ်တာနဲ့စကုဉ္စိနဲ့အတူစိတ်နဲ့တူဖြစ်တဲ့စိတ်သိအဲဆိုရင်အတ္တိရှိနေတာပစ္စည်းကဘာမှရှိတာလဲဆိုတော့ခန္ဓာမှာရှိတယ်ဟုတ်ပြီနော်အတ္တိရှိနေတယ်အဲ့ဒီအတ္တိကဣန္ဒြိယသူကဘာလို့ပြင်ပါလဲမြင်အောင်လုပ်ပြင်ပါလေကောင်းကောင်းဆိုဆိုမြင်အောင်လုပ်ပြင်ပါဟုတ်ပြီနော်မြင်အောင်ရုပ်ပြတာအင်ဒီယရူပါယောမျက်စိနဲ့ရူပါယောဘုသူအရင်ဖြစ်တာဆိုရင်ရူပါယောအရင်ဖြစ်နေတာသူကမွေမွေမမွေမွေမြင်စရာရှင်းနေနေပြီသားဒါကြတော့ဟောဘုရေဇာတာရှင်းနေတာမဟုတ်လို့အဋ္ဌိဖျားဘုရားတို့ဘုရားသေရှင်းရှင်းဖရာရှိတယ်ရွှေဘုံဖရာဆိုနှိပောင်းနဲ့မှမနေပါနဲ့ရွှေဘုံဖရာရှိနေတယ်မျက်စိနဲ့ဖရာမြင်တယ်အဲဆိုဖရာအရင်ရှိနေနေပြီးသားမဟုတ်လို့ဥပရိစာတအဋ္ဌိကိုကမျက်စိရှိလို့မြင်တာမဟုတ်လို့သူကအင်ဒရိယအဋ္ဌိဟုတ်ပြီနော်ပြီးတော့စကုဝိညာဉ်မြင်စိတ်ဖြစ်တယ်အဲ့ဒါကျတော့ပဟဇာတအဋ္ဌိအဲဆိုဘုရားမြင်တဲ့အခါမှာဟာတာဟာရဝေဒနာဟာမြင်နေမြင်နေပါမျက်စိနဲ့ရူပံတော့ရှိတယ်ပေါ့ဒါအာဟာရအဋ္ဌိဟုတ်ပြီနော်အဋ္ဌိဟာရှိတာကိုပြောတာနော်အာယုန်တွေရှိနေတာကိုရှိနေတဲ့မျက်စိနဲ့မြင်တဲ့အခါမှာ
ဖြစ်ပေါ်လာတယ်ဘာလို့လဲဆိုရင်စကုဝိညာဉ်သောတာဝိညာဉ်ကာတာဝိညာဉ်စေဘဝိညာဉ်ကာယဝိညာဉ်ဘုရားမို့လို့နောက်ထပ်စစ်တခုပုံမယ်စေတသိက်နဲ့တွဲပြီးတော့ကြီးညူတဲ့စိတ်ဟုတ်ပြီနော်ကြီးညူတဲ့စိတ်ဆိုရင်သမဏသာသာကိုညာနာတပ်ပြအသင်္ခါရိကသူနဲ့တွဲဖြစ်မှာကသတ္တာတတိခီရိဩတ္တပါစရှိတဲ့သောမနစေတသိက်25ပါရမလားဒီမှာလည်းမှတ်ပြီးရလားဒီစီကဘုရားကိုမြင်တာနဲ့ဒီစီနဲ့တွဲပြီးတော့စကုဝင်ကြီးကစေတသိက်ကတပ်ပစေတသိက်တော်စေတသိက်ခုနှစ်ပါးနဲ့เนาะခုနှစ်လုံးနဲ့စကုဝင်ကတပ်ပစေတသိက်ကခုနှစ်ပါးပေါင်းရင်၈ပါးပြည့်မှာအလုပ်တစ်ခုဖြစ်တယ်ရုပ်လည်းဒီတိုင်းပဲအဝိနေဘောကရုပ်၈ပါးပေါင်းမှာအလုပ်တစ်ခုဖြစ်တယ်ဟုတ်ပြီเนาะအဲ့ဆိုမျက်စိထဲမှာအနည်းဆုံးအဝိနဘောကရရှိပါပါတယ်မျက်စိကရှင်နေရတာမို့လို့ဇီဝတာပါတယ်မြင်ရတာမို့လို့စက္ခုပဒါရပါတယ်ဆိုရင်ယုတ်စက္ခုရူပံရတော့ဆယ်မျိုးရှိဖို့ရှင်းမျိုးနဲ့ရှိတယ်ရှင်းမျိုးစက္ခုဉာဏ်ကနံတစ်မျိုးနံဆိုရင်စေတသိက်နဲ့ကင်းလို့မရတဲ့အတွက်စေတသိက်ခုနှစ်ပါအဲ့ဆိုဆိုတော့မြင်ပြီးတာလည်းဘာဖြစ်မလဲချင်ယူတဲ့စိတ်ဖြစ်မှာဘုဒ္ဓနော်ဘုရားရှင်သူပြီးတော့မယုံသူဘုဒ္ဓနော်မြင်နိုင်ရင်ပြောတယ်ဖြစ်တာချင်းမတူဘူးစကုညင်ဖြစ်တယ်စတသိက်ဖြစ်တယ်ယုံကြည်တဲ့ပုဂ္ဂိုလ်ကြတော့နောက်ထပ်စိတ်ပြတ်သွားတယ်သောမနာတ္တဟောသောမနာတ္တဟောညာနာတံပြုတ်အာနိကဆူလိုတာကစိတ်ထဲမှာချင်းညူသွားတာမလေးကောင်းလိုက်တာချူတယ်ဘုံဖရားပေါ့ပြုတ်လို့သိပါတယ်ကောင်းတာတော့ညာဘိုင်းကိုသွားတာကိုကောင်းတယ်လေကလည်းအေးတယ်လူကလည်းရှင်းတယ်ပြီးတော့ဆက်လက်တန်လေးတွေကြားတယ်တိတ်စာရတာပဲကိုကချင်းညူတာကိုအဲ့ဆိုတော့သမဏသာစိတ်ထဲမှာပျော်သွားတာချင်းညူသွားတာပြီးတော့ညာနာတန်ပြောအော်ငါကုသိုလ်လုပ်နေတယ်ဖះရောက်နေတယ်သူသိနေတာသူများတိုက်တွန်းမှုဖြစ်တာအဲ့ဆိုရင်စေတေကအများဆုံးပေါ့နော်38တွဲရဲ့အဲ့လိုမျိုးတွဲတွဲဖြစ်တာကိုပါခေါ်ပဟာစာတတ်ထိခေါ်တယ်အကြောင်းစတတော်ခန္ဓာအာရုပိနောအညမညာနှံခန္ဓာလေးပါခွဲ့လို့မရဘာဖြစ်လို့လဲရှိတာကိုအကြောင်းပြုပြီးဖြစ်လာတာအဲ့ဒါကြောင့်အကုသိုလ်ကဒီလိုမှရှိတဲ့သဘောတရားမဟုတ်ဘူးကုသိုလ်လည်းရှိတဲ့သဘောတရားမဟုတ်ရှိတာကိုမိပြီးမှဖြစ်လာတဲ့သဘောဒီတဲ့နေနဲ့ဥစ္စာမမြင်ဘဲနဲ့ဘုရားဘယ်လိုတော့ဖြစ်မှာလဲဥစ္စာမကြားဘဲနဲ့တရားဘယ်လိုနာမှာလဲအဲ့ဆိုရင်ရှိတာကိုမိပြီးမှဖြစ်လာတဲ့သဘောအဲ့ဒါနာမည်အဲ့ကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ဖြစ်အကုသိုလ်ဆိုတော့သူကဖြစ်နေတာမဟုတ်ဘူးရှိတာကိုမိမိမှာဖြစ်တာကြည့်အောင်ဥစ္စာရွှေဘုံဖေးရလူတိုင်းကကြည့်နေတာမဟုတ်ဘူးเนาะရွှေဘုံဖေးရကဘယ်ဟမ်းမှာတည်ရှိတယ်ဘယ်ဟမ်းနဲ့ကြည့်ကြည့်မြင်နေရတယ်ရန်ကုန်ဆိုတဲ့မြို့ကြီးမှာဖေးရကိုယုံတဲ့သူတက်တက်နေတာမဟုတ်ဘူးဆုလေးနာမှာရှင်းကြည့်လိုက်ကဲ့ရဲ့ဆုလေပြားအလဲမှာဟုတ်ပြီနော်ဆုလေပြားအလဲမှာဆိုရင်ရှေ့ဘက်မှာကြည့်လိုက်ပါနောက်ဘက်ကကြည့်လိုက်ပါဘာလဲဆိုရင်လည်းနှမ်းကြည့်ပေါ့ပြောလို့မကောင်းဘူးအဲ့ဆိုစဉ်းစားကြည့်လူကကိုယုံတာပဲကိုကစိတ်ကြည့်တာလေကိုမယုံကိုမကြည့်ဘူးဒါဆိုရင်အာယုံရှင်းနေနေပြီသားပဲမျက်စိကရှင်းနေတယ်ရူပခေါ်တဲ့တရားလည်းရှင်းနေနေပြီသားရှင်းနေတာကိုသွားမြင်တဲ့အခါမှာပဲဘာဖြစ်လဲစက္ခုဝိညာဉ်ဖြစ်တယ်ဒါပေမဲ့ तू ကသမဏတာမဖြစ်ဘူးသူမကြိုက်တာဟိုအဲ့ဒါဆိုရင်ကြောင်းသွားတယ်သမဏတာအာဟောပတိကသံပြုအာသင်္ခါရိကစရိတိကြတော့18ပါအဲ့ဒါဖြစ်လာတာအဲ့ဒါသဟ
zada atu phite ba phit lo shi ni lo a ya yan ma chi ne shi ni da mo lo nga twa chi de twa ma lo ne o sei ko ko nai ma a ya indriya thain ma indriya ma thain yin ma ya u nyi si ko thain la indriya le a ya ma thain ma shao ma chi ne ma ko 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 tu lo sin ma thain ne ariya ma thain ne ma nai ba ne twa twa ma chi ya u ma nai ba ne twa nam thaw u shi ni de a ya no a phit si de tat ti shi de phit la ma o a ku do mya lai da twa ma pyo ne le a ku do a mya la da mo u a ku do phit la da o sei ko ko ma thain nai lo a la a thi ye tabawa be a ja o sei a thi loka ma shi ni de ya yo yin lo ma ya ko loka ne mwin lai me si pa la de ni ma be na pa le lo cha ma be ma myin chin mo ma cha chin mo me si phok ka le na o pai ta le a ku do ma phit so ma thain ne tu ye le a ku do a phit pi da အကြအခုတော့မဖြစ်ချင်ဘူးဆိုရင်ရှိနေတာကိုအရှိတိုင်းလက်ခံအောင်ယူရမယ်ဥစ္စာရှိတာကိုရှိတာလက်မခံနိုင်ဘူးကိုစန္ဒတိုင်းဖြစ်စေချင်တာလေဘုရားဆိုတဲ့ချွေးလေးဝင်းနေမှာတာချပေါ့ကိုယ်ကိုယ်ရွှေရည်ယူပြီးတော့သူကြတော့မလုပ်ပဲနဲ့ဘုရားကိုဘုရားလည်းဘယ်လိုနေရရရွှေလေးလာကပ်ပြီးတော့ပြောမှာမကောင်းဘူးအရာအရာကိုကိုယ်စိတ်တိုင်းဖန်တီးလို့မရဘူးအတိကိုဆိုတဲ့အတိုင်းပေါ့နော် She needed a yago at the net chicken mother, good of him. A jump, count us in midabas. Count on midakama, what Pierre Bureau Lunario was in Jila. Father, cha cha, meshacha, at the do do do, throw out your money, Tina that day say she chicken that day say she did. Chicken that out, midalo, for it, Tina that go, Karu, ตระวะเนี่ยกุญญีตัดตาโอ้เอสเนี่ยสุบาซุบเปียฟาซาชาเปียเอาไอ้อานาน่ะไอ้หลูပြောတာလीဒါပေမဲ့နားလည်အောင်ပြောပြောတယ်ခင်ဗျာတော့ဒါထက်ပြောတာပေါ့เนาะအယူမတူဘူးပြန်တော့မှာအယူမတူဘူးအခုလိုကာလမှာဘာလို့ပြမှာကุญญีတာကุญญีဘူးဆိုတော့လူမကြည့်နဲ့ကุญญีတာကြည့်ရ လူလဲမျက်စိနဲ့မြင်တာမဟုတ်ဘူးအတ္တိပဲကုညီတာလည်းပဲမြင်တာမဟုတ်ဘူးအတ္တိပဲရှိတဲ့အရာတိုင်းဖြစ်စေတာမှန်ပေမဲ့တည်တဲ့လူကဖြစ်ချင်တဲ့တိုင်းဖြစ်တာမဟုတ်ဘူးဖြစ်တဲ့တိုင်းဖြစ်တာဘုရားကြည့်မယ်ကုညီတဲ့လူလောတာကုညီတဲ့ဆိုဩသူသနာတတ်တာကောင်းလိုက်တာကောင်းလိုက်တာမြင်တယ်ဥရာကိုပြင်ဆင်ဖြစ်တယ်ပါလာမယ်ကောင်းလိုက်တာတော့မှန်တာလည်းကားပါကွာ ဟုတ်တာဒုံနာကုပ္ပမောနော်ကုသိုလ်အကုသိုလ်ဆိုတာကရှိတာကိုမိမိမှဖြစ်တာနော်ဟုတ်ချက်ချင်းမဖြစ်ဘူးနော်ဒီမှာနော်မမေးနဲ့နော်အကုသိုလ်ဒါအကုသိုလ်ဘာကိုမိမှာလဲမျက်စိရဲ့ရူပရောရဲ့ရင်းစိတ်ရဲ့အဲ့ဒီအချက်၃ချက်ကိုမိမိမှကုသိုလ်အကုသိုလ်ဖြစ်တာအဲ့ဒါအိမ်ပေါ်မှာနေနေကုသိုလ်ဖြစ်မှာထင်လားလက်ပေါ်မှာသွားနေတော့အကုသိုလ်ဖြစ်မှာထင်လား ဟုတ်ဘူးစိတ်ထားမှန်မှာတချို့အခုတို့များပါလေမသွားဘူးအိမ်ပေါ်မှာနေရောအခုတို့ရှင်းနေတယ်ပေါ့တို့အဲ့တော့အရှိကိုအရှိတန်လက်ခံပါမသွားခြင်းဘူးလုံးနေနဲ့မသွားခြင်းမရဘူးပေါ့မစားခြင်းမဟုတ်လားမဟုတ်ဘူးပေါ့သွားလိုက်ပါစားလိုက်ပါသွားတဲ့တဲ့ဟာဖြစ်ရမယ်စားတဲ့နေရာဖြစ်ရမယ်အဲ့ကြောင့်မြင်မြင်ကြကြပြုတ်ခဲ့ပြီးမြင်ရင်သမနာအနေနဲ့မြင်ပါ အမနာနင်းကျန်သူပေါ့အမနာနေစားတတ်တဲ့နန်းဒီတိုင်းပဲစကားကြမယ်ဆက်တတ်ကြတော့ရှင်ပြဘယ်လိုလုပ်မလဲပေါ့နာအသံကြားစေဖြစ်လာမှာနှစ်မျိုးနော်ကျင်တတ်မလားမကျင်တတ်ဘူးလားကျင်တတ်တာမှတမလေးမတူဘူးနော်ဒါဥစ္စာဖရားနဲ့မို့လို့တမနာသားညာနာသားမျိုးပဲပြောတာကိုသားအသံကိုသမီးအသံကိုချစ်သူအသံဆိုရင်တမနာသားဒိဋ္ဌိစံပြုတ်ဖြစ်သွားတာ ကြမယ်နော်ကြောင်းပြီးမယ်အဲ့ဒါကြားတက်အောင်သင်ပေးတာဗျရှိတာကိုသွားမငင်းနဲ့နော်အဋ္ဌိကရှိနေနေပြီသားပြန်ပြီးတော့အဲ့ပထမ်းကိုရုတ်ကြည့်လိုက်ပထမ်းကိုရုတ်ပြမလို့ဘူးအဲ့ပထမ်းမှာပါပေးတာရုတ်ကြည့်လိုက်ပါစကုပ္ပတာတော့ကြောင်းပါလာပါလိမ့်မယ်ရူပါယုံကြောင်းပါလာပါလိမ့်မယ်နော်အဲ့ဆိုရင်ဥစ္စေတို့အတန်ကြားမယ်ပေါ့ဒါကမရှိနေမှာအတန် Oh, no. Nah, bah, I'm gonna, I'm out.
အဲ့ဒါကျားစီကျားစီကကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဘူးနားလည်ဘူးသူဒီဝိပဲအာယကုသိုလ်ဝိပဲလားအာယအကုသိုလ်ဝိပဲလားဦးဇင်းမသိနိုင်ဘူးအတိတ်ကကုသိုလ်လုပ်ခဲ့ရင်ကောင်းတာကြောက်ခွင့်ရှိတယ်အတိတ်ကအကုသိုလ်လုပ်ခဲ့ရင်မကောင်းတာကြားပါလိမ့်ကောင်းတာကြားကြမကောင်းတာကြားကြမကောင်းတာကြောင်းနဲ့အကုသိုလ်ဖြစ်မယ်လို့မထင်နဲ့ကောင်းတာကြောင်းနဲ့လည်းကုသိုလ်ဖြစ်မယ
ကျင်းတ်တယ်အခုပြောတာပြောဘယ်သူခုမှလည်းသူတို့သိတာမဟုတ်ဘူးသူခုမှလည်းစာရေးတာလေကျန်ရမှာမလုံးနဲ့နော်ပြောစရာမရှိလို့သာရှိတာပြောတာဒီခုံးရင်းနဲ့ပါလည်းမသိဘူးလို့တွေးနေမှာဘာမှမဟုတ်ဘူးလူရဲ့စိတ်ကိုစမ်းတာအဲကြောင့်ဥစ္စာတို့ကြားတဲ့ကမှာပေါ့နော်ကိုယ်တို့ပြန်မလုံးလို့မနဲ့ကြားရင်ကြားတယ်တော့တော့စမ်းစီတယ်ဖြစ်ထမ်းမဖြစ်ခိုင်းနဲ့နားရှိတို့ကြားတာပါလားနားရှိပြောတာပြောတာပါ
မမြင်ချင်းဘူးပစ္စည်းကိုဖောက်ကြက်တော့ဖောက်မြင်စရာပြောင်းမသွားဘူးမြင်စရာဖြစ်ချင်မှဖြစ်မယ်ပစ္စည်းမရှိလို့လေအဲမမြင်ချင်းကိုပြောပါနဲ့မြင်တတ်အောင်ကြည့်ပါမကြားချင်းကိုပြောပါနဲ့ကြားတတ်အောင်နားထောင်ကြည့်ပါငါကြားတာအားလုံးဒီအတန်ပဲကြားတာပဲအဲ့လိုဩကုသိုလ်ကြတော့ဝိတ္တရတယ်ဩဒါကုသိုလ်ဖြစ်စေတဲ့အတန်ပဲသူကြတော့နှစ်ဆင့်သွားမှာပေါ့နော်ကျင့်နာမှုသမဏတာဖြစ်ပြီးတော့အတိဉာဏ်နဲ့သွားမယ်ဆိုရင်ဘုရင်တို့သံဃာကင်းကြောင်းဖြစ်တဲ့နိဗ္ဗာန်ရဲ့အကြောင်းလည်းဖြစ်တယ်လို့သံဃာလည်းကြောင်းဖြစ်တဲ့အဲမှာကုသိုလ်စိတ်ပါတဲ့အတွက်ကောင်းတဲ့ကြိုရမှာပေါ့နော်ပြီးတော့နှကောင်းနန်းလေးမှုလိုက်တာနန်းလိုက်တာမှုမှုနန်းနန်းအိန္ဒိယအလုပ်ကသူကအနန်းကြောင့်လုပ်ပေးမှာပဲပြီးတော့ရှာကောင်းတာမှစမယ်ကြိုက်တာမှစမယ်စားတော့မှမပြည့်နဲ့အရသာဟုတ်ကောင်းလိုက်တာချိုလိုက်တာဆင်းလိုက်တာဖြစ်မှာပဲကောင်းတာစားစားမကောင်းတာစားစားရှင်းနှင်းနေပြီးသားကိုစားတာဖြစ်တဲ့အတွက်ကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်ဒါပေမဲ့ကိုကဘာဖြစ်မလဲကြံ့ရင်ကုသိုလ်ဖြစ်မယ်မကြံ့ရင်အကုသိုလ်ဖြစ်မယ်အဲ့ဒါကြတော့ကုသိုလ်အကုသိုလ်ဖြစ်တာကြတော့ဟေးတူနေဆိုင်တယ်ဟုတ်ပြီနော်ဒါကြတော့ရှိတာကိုလက်ခံတာကအထင်းနဲ့ဆိုင်တယ်မြင်တာနဲ့အကုသိုလ်ဖြစ်တာမဟုတ်ကြားတာနဲ့အကုသိုလ်ဟေတုခေါ်တဲ့အမြင်ကိုရဲ့စိတ်ထဲမှာသိမှုမသိမှုမသိမှုခေါ်တဲ့မောဟသိမှုခေါ်တဲ့အမောဟပုံမှာမူတည်ပြီးတော့မောဟရှိရင်လောဘလာလိမ့်မယ်အမောဟရှိရင်လောဘရပ်သွားလိမ့်မယ်မောဟရှိရင်ဒေါသဖြစ်လာလိမ့်မယ်အမောဟရှိရင်မေတ္တာပွားနိုင်လိမ့်မယ်အဲ့ဒါကြတော့ဟေတုနဲ့ဆိုင်တယ်ဟုတ်ပြီနော်အထည်အမြန်သင်္ဆာမရှိဘူးနောက်ထပ်လည်းဒီတိုင်းပဲအဲ့မနေ့ကလောက်ဆိုရင်ဦးဇင်းတို့ပဋ္ဌာန်းပြီးတော့ပြီ။နှစ်တိဝိကတအဝိကတအထိပြောပြင်ပြီးပြီလေ။မနေ့ကကြာရင်ဦးဇင်းတို့ပဋ္ဌာန်းသိနေတိတ်မှာပေါ့နော်။သိနိုင်တယ်ထင်ပါတယ်။ဒါမဲ့24ပစ္စည်းကိုအားလုံးပြန်ခြုံပြရမှာ။သူကလိမ့်လောက်ရမှာ။အခုဒီမှာဖြစ်တယ်မှာလေပြန်မယ်လေ။ဖြည့်တူပြန်ပါလာတာပဲ။အခုလိုပါတာလေ။တကယ်အမြင့်ဆိုတာဖြစ်တင်တာမဟုတ်ဘူး။ဒါပေမဲ့ဗီဇပါနေတဲ့အတွက်ထိတာနဲ့အမြင့်ကပေါ်ပေါ်လာတာအဲ့ဒါသန္တရာမယ်တို့ပါမလဲအဲ့သိအောင်လုပ်ပါရှိအောင်မလုပ်ပါနဲ့ရှင်းနေရှင်းနေနေပြီသားလူတွေကလေသိအောင်မလုပ်ပဲနဲ့ရှိအောင်လုပ်တယ်ရှိတာကိုရှိအောင်လုပ်လို့ဘာထူလာမှာလဲဗျမြင်စရာရှိတယ်လေကြားစရာရှိတယ်လေနားရစရာရှိတယ်အသာအရသာသိစရာရှိတယ်ထိစရာရှိတယ်တွေးစရာရှိတယ်ရှင်းနေနေပြီသားကိုမရောရှိမနေလို့လားရှိတာပေါ့မင်းစီလည်းရှိတယ်နားလေးရှိတယ်နှာခေါင်းလေးရှိတယ်ရှားလေးရှိတယ်ကိုယ်လေးရှိတယ်မင်းစီရှိပြီးတော့ဘာဖြစ်လို့မြင်ချင်းနဲ့ပြောရတာလဲအဲ့ဒါလောဘကိုမထိနိုင်တာတနည်းဆိုအိန္ဒိယတပ်ပြီးအားနေသွားတာရှိတာကိုရှိတာနဲ့သွားတိုင်လို့ကိုရှိတာမဟုတ်ဘူးကိုလည်းသိလာတာမဟုတ်ဘူးအဲ့ဒါအထည်သဘာဝပဲသူ့သဘာဝရဲ့ရှိနေတာကိုမှမှလည်းမရှိရှိတယ်သူ့မှာကမြင်စရာရှိတယ်မြင်စရာရှိလို့မြင်တာဘာဆန္ဒမှန်တို့ကြားစရာရှိလို့ကြားတာဘာဆန္ဒမှန်တို့ရှိတာကိုကြားတာလေဒါဆိုရင်လူတွေချမ်းသာအောင်လုပ်တယ်ဆိုတာမြင်စရာလည်းရှာတယ်ကြားစရာလည်းရှာတယ်အနံ့ရစရာလည်းရှာတယ်စားစရာလည်းရှာတယ်သုံးစရာလည်းရှာတယ်အဲ့ဒါကြောင့်မြင်စရာနဲ့ပတ်သက်ပြီးတွေးစရာဖြစ်လာတာကြားစရာနဲ့ပတ်သက်ပြီးတွေးစရာဖြစ်လာတယ်အနံ့နဲ့ပတ်သက်ပြီးတွေးစရာဖြစ်လာတယ်ရသနဲ့ပတ်သက်ပြီးတွေးစရာဖြစ်လာတယ်ထိတာနဲ့ပတ်သက်ပြီးတွေးစရာဖြစ်လာတယ်အဲ့ဒါကိုရှာစရာမဟုတ်ဘူးရှိနေသေးပင်သားအမေလူရမရဘူးအာတယောက်မှတစ်ခုပဲရှိတာမြင်စရာကအဲ့ဒီသူများတပူများမှာပြီးတော့သူများတဲ့ပို့ပေါင်းမှာတီဗီစင်ပို့ပို့ပေါင်းမှာအတန်းဆုံးနဲ့ဒီတိုင်းပဲမလေးချီးနေမှာမလေးရတနာစေကောင်းနေတာအေးပြီအတန်းဘလောက်ကြီးကြီးအတန်းဘလောက်ပဲမကြီးမကြီးကိုစိတ်မတန့်သေးသေးဘူးအခုတော့လည်းဘာမှဖြစ်မှာမဟုတ်ပဋ္ဌာန်းပစ္စည်းရဲ့သဘာဝရတော့ရှိနေတာပေါ့နော်အခုတော့ဖြစ်ရမယ်လို့သူပြောတာမဟုတ်ဘူးမြင်စေကြားစိတ်တွေဖြစ်လာနိုင်မယ်လို့သူပြောပေးတာအခုတို့ဖြစ်တာကြတော့ဟေတုနဲ့စိုင်းတယ်။တ냐ကိုဖျားအစားကြီးတဲ့အရိယသူတော်ကောင်းတွေလည်းပဲမျက်စိရှိပြီးမြင်တာပဲအခုတို့မဖြစ်ဘူး။နားရှိပြီးကြားတာပဲအခုတို့မဖြစ်ဘူး။နှာခေါင်းရှိပြီးအနံ့ရတာပဲအခုတို့မဖြစ်ဘူး။ရှားရှိပြီးအရသာသိခဲ့တာပဲ။အခုတို့မဖြစ်ဘူး။ဒီအစံနဲ့ပတ်သက်ပြီးမြတ်စွာဘုရားကလည်းပိဿတိကနန္ဒကိုချီးကျူးတယ်ဗျာ။နန္ဒာတည်တဲ့စောင်းတန်တဲ့ဆိုတဲ့သချင်းတန်စောင်းတန်လည်းတချင်းတန်မလွန်ဘူးတချင်းတန်လည်းစောင်းတန်မလွန်ဘူး appreciate လုပ်တာငါခံစားတာမျိုးမင်းတော်တယ်လို့ပြောပြတာဘာဖြစ်လို့အတန်ကြားလို့လဲဒီတိုင်းပဲတွေ့မှုမှာရှင်မကတ္တပ
along the Jashia Pit and Diago, Mammy Lara, Piabachu. What you recommend to it? Rane Minane Piama, did it do it? Time was a little too much palade. A tapping and coma, I think I can be there. Pia tiny. Oh, thing I'm valley, I'm gone Lila, Nunia Lila. Chirabelli. Pirabelli. Kazarabelli. Tabebam, Pamapida, I wouldn't give you. But Mimishi, I hate to so that I'm Mimishi. A Mimishi, I've been about. I pay positive admission, I pay about it. My bow chimbu, my pione, my pound, though you are. No? Chit out, did I belly? I would be lamb people. No, I don't know. Maybe I would be there at Shagamo, the king, the Tito, Araja. Let my daughter go to get the young Judah, Adam, Mercabe. Some my lady, some man think about. To get the baby to get to it, I could look at the lad. To get my deed, to get my doing, I could do chip chillarabe. She may have a good kitchen of Hobo, Manapo, do my wooden kitchen. She da go, don't be under come out, mine, I would do, Pidabe. No, I only at Tizura, I only would tiga, chicken, your beer. Who machine there, but that I your way, a big machine there, I only. She da would go and let up, Pian Livane, your lap. That's your hidden pantry. Obina, Damatimani. Can you do that? She even Babylon, Taza Alibari, and the Sadora Kanda, Arubin and Yemia, the Adibis in Abizal, Taza da Bambala. Being Purizada Bam, Rubai Nasaku Yanada, Bama, but Purizada. Feel India about it. Sakai and Palama Belli, and your compound with Purana at here. Taza da Leshide, India Leshide, Purizada Leshide, Pesazada Leshide. I don't pound with Purana. No, I just acted the cuckoo to get Yabaji, Palibono, the Chabi Silea. Did I make acted the cuckoo to get on that doaji, the chunk can be good a bit, young that doad it. I just basically don't mean a look at the portava. Tell the same Yabazi. Najido Jade, Mamba, tell the same Yabazi, Majeda and Kissin and Bono, Jada and Kissin, Shilo, Mine, Shilo Jade look the ball, Paula Bar. มามีมีจีนบ่ပြောมีเนี่ยมีมีจีนเอซิกไม่ทาได้ป่ะไม่จ้าจีนน้าไปทาได้ป่ะไม่ซิไม่ทาတော့มานี่ดิเนี่ยน้าไปทาตามมาจ้านี่ดิได้ส่วนเนาะมีมีเนี่ยจ้าจังเลยมาน่ะอ๋อชูษาไปอ่ะกูดูขอได้ไอ้ตุไม่ผิดกูไอ้ตุไม่ผิดတော့กั่นมาไม่ผิดกูกั่นมาผิดวิบากอ่ะจุปี้เสียจ้าไม่ผิดกูก้องได้จ้างโหลจีนได้ส่วนเนาะก้องได้เสียกูไม่บ่ได้เนาะ အဲ့ဒါနှစ်ခံကြောင်းစလို့ထမ်းဖို့တိုင်းနောက်အောင်ကျူစားမယ်ပြီးတော့အားလုံးကိုလက်ပြန်လို့ပြင်မယ်အေတူအာရမဏအတိပိပြီးတော့အိတ်တမမဘယ်ပစ္စည်းကိုအတိကတန်ဖိုးထားပြီးတော့ဘဝမှာရှင်းတန်နေထိုင်မလဲပြီးတော့တန္တရာခင်းအောင်ဘယ်ပစ္စည်းတွေကိုအတိကထားပြီးတော့ကြည်ကြံကြုပ်ကိုအားထုတ်မလဲဒါလို့ပဲကြည့်ရမယ်နော်အဲ့ဆိုရင်ပထမ်းပြီးတော့မှာပေါ့နော် ทำบีอยู่ในบาเตียมเล่มนี้บาเตียมเล่มนี้เดียวมีมันเตียมมาล่ะพระสัตว์ตัวเราเตียมนี่เนี่ยประทานเตียมพระสัตว์ตัวเราจินตนาการเมื่อก่อนตอนนี้อารมณ์อารมณ์นั้นเนี่ยคนอื่นๆเฟซบุ๊กมันเตียมพิบุอุตินาเล่เฟซบุ๊กมันเตียมพิบุพี่รอใจเล่มันเตียมพิบุแต่ช่างจะมาหอบบุคุณเรามีในด้วยนี่เดียร์ยาเดียร์ชีลาโอคุณเรื่องเซ็ตเจ้ามา อารมณ์อ่ะไซแนนซ์ဖြစ်နေရမယ်အဲ့လိုတွေးထားတာဆိုတော့လေအခုလိုချိန်မှာဒါမျိုးလုံးနေရမှာသူမင်းတော့မစားမယ်တရားမပုံမှန်ဖြစ်နေတယ်လမ်းတော့မလျှောက်ပဲတရားမပုံမှန်ဖြစ်နေတယ်အဲ့လိုမျိုးပေါ့နော်ဒါတော့ထုံးစံပဲလေလုံးနေရင်ဒီမှာရှိနေတာကိုမြင်နေမှာပဲကြားနေမှာပဲဒါပေမဲ့လုံးနေတဲ့ဟာရှိတဲ့အရာကိုလက်မခံနိုင်တဲ့ပုံစံရှိနေတာဖြစ်တဲ့အတွက်ဘာပဲပြောပြောလေကုသို မရဘူးဆိုတာမှာအခုတို့မရအောင်ရှောင်းတယ်တန်းတယ်လားပေါ့နော်ဒါကြောင့်ပြေဆုံးမှုတင်ဖို့ပြီးတော့ဆုံးကတ်တဲ့တကားတွေတို့မေးပါလိမ့်မယ်ဘာဖြစ်လို့များမတင်တာလဲဆိုတော့အခုလို့ဖြစ်တဲ့ချိန်မှာတော့မှာတို့ကဆုံးကတ်တဲ့ဟာတင်နေတော့လားဆိုရင်အဲ့လိုတွေးလိုက်တာနဲ့တပြိုင်နက်ဆက်ရှိလို့တွေးတယ်ဆိုတော့
တွေ့တာကုသိုလ်ဖြစ်တာမဟုတ်ဘူးအကုသိုလ်ဖြစ်သွားခက်မယ်ဆိုရင်ကိုကိုမိမိသူများကုသိုလ်ဖြစ်မှာဟုတ်အော်ရှင်မြတ်ရဲ့ကောင်းတာလောက်တာပဲဗျာသူများကုသိုလ်ဖြစ်တာကုသိုလ်ဖြစ်တာမဆိုင်ဘူးသွားမလို့မြေတချို့ကရှောင်လို့ရရင်ရှောင်လိုက်ပါအဲရှောင်လို့ရတာပဲတွေ့နေနေလို့တင်းနဲ့စကားစားတော့တွေ့မလားလို့စဉ်းစားသေးတယ်ဒီရုပ်ရင်နေတဲ့တွေ့ပြောနေမြေကနေမှာဆိုလို့ပြောလို့မရဘူးလူစိတ